Another one. We'll get the smut. Another one. We'll get the smut. Another one. We'll get the smut. အားလုံးပဲမင်္ဂလာပါတော့ကောလိပ်ကိမင်းချန်နယ်ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဗျာ။โอเคကျွန်တော်နာမည်ကတော့ MT ကောပဲဖြစ်ပါတယ်။ကဲဘယ်လိုလဲ။အင်ထရိုဗျူလေးကိုကြည့်ပြီးကြွေးသွားပြီလား။ကြွေးသွားပြီဆိုရင်ကျွန်တော်ရဲ့ချက်ပေါင်းမှာလာပြီးရေးစားစကားပြောလို့ရပါတယ်။ဟေးဟေးဟေးစားတာပေါ့နော်။ကျွန်တော်ဒီနေ့ပြောပြသွားမယ်။အကြောင်းရင်းကတော့ template တရားကဘောနော်မိမိအသိရဲ့ subscribe လုပ်ပြီးတော့ video လေးကိုလိုက်ပေးဖို့လည်းကျွန်တော်အထူးတောင်းဆိုချင်ပါတယ်။ကဲပထမအောင်ဆုံးအနေနဲ့အခု M3ပွဲစဉ်တွေမှာဘောနော်ဆောင်းရန်ကိုရေပန်းစားနေတဲ့ဟီးရိုးတကောင်ဖြစ်တဲ့လိုလီတာလေးကိုကျွန်တော်ကင်ပြီးတော့နေထူးနိုင်ထက်ကျန်းတဲ့အကွက်တွေကိုပြပြီးတော့တန်းရဲ့တာဝန်တွေကိုအသေးစိတ်ပြောပြပေးသွားမှာပဲဖြစ်ပါတယ်။ ကဲပထမအောင်ဆုံးအနေနဲ့တန်းတကောင်လောက်ရမယ့်တာဝန်ကရွန်အိုက်တန်လေးအရင်ဝယ်ပေးဖို့မမေ့ပါနဲ့ပေါ့နော်။တချို့သောပလေယာတွေကတန်းပစ်ပြီးတော့ရွန်အိုက်တန်မဝယ်ကြတဲ့အတွက်ကြောင့်မလို့သတိပေးရခြင်းဖြစ်ပါတယ်ပေါ့နော်။โอเคရွန်အိုက်တန်ဝယ်ပြီးတာနဲ့ကိုဆုံးဖြတ်ရမှာကနှစ်ခုရှိပါတယ်။ဟိုက်ပါကိုဘက်ကူစားမလား။အန်မီဘက်စားနေတာကိုသွားနောက်မလားဆိုတာပါပဲ။ပွဲအချိန်လေးပေါ်မှာမူတည်
ဒီလိုက်မယ်ဆိုရင်ကြားမှာပဲဖြစ်ပါတယ်အဲ့မှာ enemy ကဘလူးဘတ်စားနေတာကိုကျွန်တော်တီးသွားပါပြီအီဇက်ပါပဲတီးပြီးတာနဲ့ပေါ့နော်သွားနောက်ဖို့ရစ်တီးရစ်တီးလေးလုံနေပါတယ် enemy ဟိုက်ပါကိုရီထရီသုံးဖို့အတွက်နဲ့ဘတ်စားတာကိုနောက်ကျစေခြင်းလို့ပဲဖြစ်ပါတယ်ပြီးရင်အသက်ရှင်လျက်ပြန်ထွက်လာနိုင်မှုကတော့အရေးကြီးပါတယ်ကောင်းကြီးတို့ဟင်ပြီးတော့ကျွန်တော်သွေးတဝဲကြော်ကြော်လောက်ရောနေပေမဲ့အိမ်တန်းမပြန်ဘဲနဲ့မက်ကြည့်ပြီးတော့ဘတ်တဲဆိုင်ဖို့လုပ်ပါတယ်အဲဆုံးဖြတ်ချက်ကမှန်သွားပါတယ်ပေါ့နော်အပြင်အဲ့အပြင်ပေါ့နော်ထရစ်ပက်ကြီးပါရသွားပါတယ်အဓိ
ါတယ်။ကိုဘက်ကမက်စမန်၊တာယာမာ၊ပွဲကနိုင်မာဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။မက်ကိုအဆက်မပြတ်ကြည့်ပြီးတော့ဗီရှင်ကိုလည်းပြနေဖို့လုံးဝမမိပါနဲ့။ Enemy Hero တွေကဘယ်မှာရှိနေတယ်ဆိုတာကိုကိုကပြပေးမှာပဲ။ကိုရဲ့ Hyper နဲ့ Mage က AC ဖန်နိုင်မှာဖြစ်တယ်လို့ဘယ်တဲ့ဆိုင်မှာလားမဆိုင်ဘူးလားဆိုတာကိုဆုံးဖြတ်နိုင်မှာပဲဖြစ်ပါတယ်။ပြီးတော့တန်ကအန်နမီကိုဆွဲဆောင်တက်ရပါတယ်ဘယ်လိုမျိုးဆွဲဆောင်ခိုင်းတာလဲဆိုတော့အခုကျွန်တော်ဒီဂိမ်းပလေးထဲမှာဆိုရင်ကျွန်တော်ကာကူရာပေတော့မယ်ကျွန်တော်တာဝါတွေထိဝင်သွားတယ်အဲ့ချိန်မှာကာကူရာကသူ့ကျွန်တော်ကိုပြန်ကောက်လို့ရမယ်ထင်ပြီးတော့ကျွန်တော်ကိုတတ်လို့ရမယ်ထင်ပြီးတော့သူပြန်ဝင်လာပါတယ်အဲ့ချိန်မှာသူပြန်တည်သွားတယ်ပေါ့နော်အဲ့လိုမျိုးဆွဲဆောင်ခိုင်းတာပါသူကိုယ်ကိုတတ်နိုင်လောက်မဲ့အနေအထားမျိုးဆွဲဆောင်ပြီးတော့မှကိုကမတည်သွားအောင်ရှောင်ထွက်သွားတာမျိုးကိုပြောချင်တာပါいつか命が燃え尽きる。心配しないで。あたしが守ってあげるから。ロケットスマッシュ。 You have slain an enemy. Monster kill. 戦争は嫌だ。 Request backup.痛みのない教訓は意味がないわ。နောက်ပြီးလိမ့်လုံးတဲ့အချိန်မှလည်းပဲပေါ့နော်ကိုကလက်ကိုမကူဘဲနဲ့ခြုံတွေကိုစစ်ဖို့လိုပါတယ်ခြုံမစစ်ဘူးဆိုရင်ဘေးနားမှာမအေးဘေးလေးတွေကခြုံထဲကနေ surprise တိုက်တာခံရနိုင်ပါတယ်အဲ့တော့ကြောင့်မလို့ခြုံစစ်ပါ
Now ပြီးတော့ battle ဆိုင်ရင် damage အများဆုံးပေးနိုင်တဲ့ hero တွေကို skill ထိအောင်သုံးဖို့အတွက်အရေးကြီးပါတယ်အဓိကအားဖြင့် hyper တို့ mage တို့ maxman တို့ကိုဖမ်းပါ skill ကိုထိအောင်သုံးပါအလားတက်မဖြစ်ပါစေနဲ့နောက်ထပ်တစ်ချက်က10ဆိုတိုင်းအသေးခံစရာမလိုပါဘူးကျွန်တော်တို့သွေးတဆက်နဲ့ပြေးတက်ဖို့လည်းလိုပါတယ်ကျွန်တော်တို့သွေးတဆက်နဲ့ပြေးတက်ဖို့ကတော့ကျွန်တော်တို့ဆောက်ချောကြီးဖြစ်နေဖို့လိုပါတယ်教訓は意味がないわ。An ally has been slain. An enemy has been slain.心配しないで。私が守ってあげるから。ကဲဒီလိုအချိန်ဒီမှာဆိုရင်တော့ပေါ့နော် enemy tank ကသွေးနေနေပြီးတော့တတ်လို့ရတဲ့အနေအထားဖြစ်တဲ့ကြောင့်မလို့ကျွန်တော်ရဲ့ team mate တွေ hero k ရဖို့အတွက်တာဝါတွေကိုကျွန်တော် zone တက်ဖက်နဲ့ပလိန်ကြီးဝင်သွားလိုက်ပါတယ်ဝင်တဲ့အခါမှာလဲပဲကျွန်တော်လူမျိုးသွေးတစ်စက်နဲ့ပြန်ပြေးနိုင်ဖို့ကတော့ဆော်ရှိဖို့လိုပါတယ်ဟေးဟေးဟေးအမေ enemy back ကခွေတခိုးလေးရပါတော့ ski မသုံးလာပါတယ်ဘယ်ရမလဲနှုတ်ပြီးဖြတ်ကန်ပေးလိုက်တယ်ပေါ့နော်အေးရောဟဲ့ဟဲ့ Your team destroyed the turret Killing spree ပြီးတော့ကိုယ့်ရဲ့ maxman ကိုကိုယ့်ရဲ့ soul လိုရင်ဝင်ထဲမှာထည့်ပြီးတော့ကျွန်တော်ကာကွယ်ပေးလို့ကာကွယ်ပေးတတ်ဖို့လည်းလိုအပ်ပါတယ်ဟဲ့ဟဲ့いつか命が燃え尽き Your team destroyed the turret အခုတော့ခွေးပြေးလေးနောက်ကိုလိုက်နေရပါပြီကျွန်တော်ပြေးနေရပြီကျွန်တော်ပြေးနေရပြီဆိုတော့ခွေးပြေးလေးကိုသူပြောပါစေဆိုပြီးကျွန်တော်ကတော့လိုက်ပေးလိုက်ပါသေးတယ်ဟဲ့ဟဲ့နောက်ဆုံးတော့လည်းခွေးပြေးလေးရေစက်ချလိုက်ရတာပါပဲအမြတ်အမြတ်ပေါ့နော်ပြီးတော့ပွဲမှာကိုကပေါ့နော်9နေနေရုံးနေနေ record ပြပါပေါ့နော် sticker တွေလည်းပြပါ respect ရှိတာမရှိတာနှလုံးဝမဆိုင်ပါဘူး okay ကျွန်တော်ဒီလိုမျိုးပြောရင်ဆဲကြမယ်ဆိုတာသိပါတယ်ဒါပေမဲ့ဘာလို့ record ပြခိုင်းရတာလဲဘာလို့ sticker ပြခိုင်းရတာလဲဆိုတာကိုရှင်းပြတာလေးကိုအရင်ဆုံးနားထောင်သိချင်ပါတယ်ပေါ့နော် okay ကောင်းကြီးတို့ record ပြတာခံရဘူးလားတော့မသိဘူးပေါ့နော်ကျွန်တော်ကတော့ခံရဘူးတယ်အခါကပဲပေါ့နော်တစ်ခါနှစ်ခါပြတာအကိစ္စမရှိဘူးဒါပေမဲ့ခဏခဏ record ပြလာပြီဆိုရင်အရင်စောင့်မြင်ကတ်လာပါတယ်ပြီးတော့ sticker တွေပါပါလာပြီဟေးဟေး not bad ဘာညာဒါမျိုးထင်မြင်မျိုးပါလာပြီဆိုရင်စိတ်တွေပါတိုးလာရောပေါ့နော်အဲ့ဒါကအဓိကပါပဲကောင်းကြီးတို့ရေလူတွေရဲ့အမားလုံးတဲ့ဇုံအချိန်ကိုသိပါကြလားအမားလုံးတဲ့ဇုံအချိန်ကစိတ်တိုးနေတဲ့အချိန်နဲ့အယံမူတဲ့အချိန်ပဲဖြစ်ပါတယ်အမားလုံးတာကိုသူတို့ကလိုချင်တာပါကိုက record ပြတယ်သူကစိတ်တိုးလာတယ်အဲ့အချိန်မှာသူကအမားလုံးဖို့အတွက်ရာဂိုင်လုံးဆောင်ရမ်းများနေပါပြီသူအမားလုံးပြီဆိုရင်လည်းပဲကို hero k ရမှာပါသူအမားလုံးလိုက်ရင်ကိုက hero k ရမှာ hero k ရရင်ပွဲကနိုင်မို့အတွက်ပုံပြီးတည်ကြပါတယ်ကဲကောင်းကြီးတို့နိုင်မို့အတွက်ဆော့တာမဟုတ်ဘူးလားဂိမ်းဆော့တာနိုင်မို့အတွက်ဆော့တာမဟုတ်ဘူးလားအဲ့ဒါဆိုရင် record ပြလဲရပါတယ် respect ရှိတာမရှိတာ ਨੇ မဆိုင်ပါဘူး professional player တွေအများစုလဲအဲ့ဒါကိုကောင်းကောင်းကြီးနားလဲပါတယ်အဲ့ဒါကြောင့်မို့ brother တို့ကိုသိစေချင်တာက game မှာ record ပြတာကစဲစရာမဟုတ်ပါဘူး record ပြတာက respect မရှိတာမဟုတ်ပါဘူးဆိုတာကိုသိစေချင်တဲ့အတွက်ကြောင့်မို့အခုလိုမျိုးကျွန်တော်အမုန်းခံပြီးတော့ပြောပြရချင်းဖြစ်ပါတယ်စဲလဲကျွန်တော်မတတ်နိုင်ဘူးပေါ့နော်ဒါကတော့ကျွန်တော်သိနေကျွန်တော်ခံထားတဲ့ချက်ဖြစ်တဲ့အတွက်ကြောင့်မို့ပါ私が守ってあげるからAn enemy has been slain. 戦争は嫌だ。โอเค now ဆုံးတစ်ချက်အနေနဲ့ကျွန်တော်တို့လော့လောက်တယ်ပေါ့နော်လော့လောက်တဲ့အချိန်မှာလည်းပဲကျွန်တော်တို့ကခြုံနေဦးရင်စစ်ပါ
ဘယ်လိုပြောမလဲပွဲချင်းနေပုံမှာမူတည်ပြီးတော့ဗောနော်ဟိုဘက်ကတားနေနေရဲဆိုရင်တော့ခြုံနေပါဆစ်စရာတော့မလိုဘူးဒါပေမဲ့တစ်ဖက်မှာလောင်ยีတို့ဘာလို့ပါလာပြီးဆိုရင်တော့ကိုကခြုံနေကိုအဓိကထားပြီးစစ်တင်ပါတယ် surprise တိုက်ခိုင်ရနိုင်ပါတယ်ဗောနော်အဲအဲ့တော့ကြောင့်မလို့ခြုံကိုအဓိကထားပြီးစစ်ပါလောလုံးတဲ့အချိန်မှာဗောနော် enemy က retreat ကောက်နေနေပေါက်သွားရင်ကိုရင်ကျူရမှာပဲဖြစ်ပါတယ်ကဲကျွန်တော်ဒီနေ့ပြပြမောင်ဆော့ပြထားတဲ့ဗီဒီယိုကကျွန်တော်ရဲ့ intro video နဲ့မတူဘူးဆိုတာကျွန်တော်သိပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ရဲ့ intro video ကိုကျွန်တော်ဘယ်လိုပြောမလဲ recording လုပ်လိုက်တယ်ပေါ့နော် recording လုပ်လိုက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့အတန်ပါမလာပါဘူး။ခွေးဖြစ်တယ်ပေါ့နော်ကျွန်တော်အတန်ပါလာတယ်မမှတ်ပြီးတော့ကျွန်တော် recording မှတ်လိုက်တယ်။ဒါပေမဲ့ recording မှာအတန်ပါမလာဘူးတော်တော်ကြီးဆိုးဆက်ပေါ့နော်။ time အဲ့အတွက်ကြောင့်မလို့ကျွန်တော်ဘယ်လိုပြောမလဲကျွန်တော်ဒီ video ကိုကြည့်နေတဲ့ဒီပြိတ္တတွေကိုကျွန်တော်မပြချင်ဘူးပေါ့နော်။အဲ့အတွက်ကြောင့်မလို့အဲ့ဗီဒီယိုကိုမလုံးတော့ပဲနဲ့ကျွန်တော်ဖြတ်ဖြတ်ပြီးအရှိဆုံးမှာ intro လေးပဲလုပ်လိုက်ရခြင်းဖြစ်ပါတယ်။ဆိုတဲ့ကြောင့်မလို့အဲ့ဗီဒီယိုမပြတာစိတ်မဆိုးကြပါနဲ့အပွင့်လည်းမယူကြပါနဲ့ကျွန်တော်အတန်မပါတဲ့ကြောင့်မလို့ feeling ကမှဖြစ်တဲ့ကြောင့်မလို့ကျွန်တော်မပြရခြင်းပဲဖြစ်ပါတယ်ကဲဒီနေ့ video လေးအတွက်ကတော့ဒီလောက်ပါပဲဒီနေ့ video လေးမှာပေါ့နော် 10 နဲ့ပတ်သက်ပြီးလောရမဲ့တာဝန်တွေအကုန်ပါမသွားခဲ့ရင်လည်းကျွန်တော်နောက်ထပ် video တွေမှာဒီထက်ပိုကောင်းပြီးတော့ဒီထက်ပိုစုံအောင်ကျွန်တော်ရှင်းပြဖို့လည်းကျွန်တော်ကြိုးစားတော့မှာပဲဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်ရဲ့ gameplay လေးနဲ့ light တဲ့အချက်လေးတွေကိုပဲပြောပြသွားတာဖြစ်တဲ့ကြောင့်မလို့မစုံသွားရင်ကျွန်တော်ကိုခွင့်လွှတ်ပေးပါ okay ဆိုတဲ့အကြောင်းမလို့ဒီ video လေးကိုကြိုက်မယ်လို့မျှော်လင့်ပါတယ်ဒီ video လေးကိုကြိုက်တယ်ဆိုရင်လည်းကျွန်တော်ကိုလိုက်လေးမှစားခဲ့ဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ် okay နောက်ထပ် video တစ်ခုမှာတော့ကျွန်တော် guide video လေးနဲ့ပြန်လာခြင်းပါတယ်ကျွန်တော် guide video ကျွန်တော်ကို Moscow guide တောင်းတဲ့လူတွေအများစုကျွန်တော်တည်ထားမိပါတယ်brother တယောက်ကိုလည်းကျွန်တော်တည်ထားမိတယ်ပေါ့နော်ကျွန်တော်မလုပ်ပေးရမဟုတ်ပါဘူးလုပ်ပေးမှာပါပြီးတော့ကျွန်တော်ကို Argus တို့တခြား hero အများစုကျွန်တော်ကိုတောင်းပါတယ်ရီဆန်ရှင်းကိုလည်းကျွန်တော်တွေ့ပါတယ်ဆိုတော့ကျွန်တော်လုပ်ပေးမယ်ပေါ့နော်ကျွန်တော်အစဉ်ပြေအောင်လုပ်ပေးပါမယ်နောက်ဗီဒီယို6နာရီညနေ6နာရီမှာကျွန်တော် guide video လေးတစ်ခုနဲ့ပြန်လာခဲ့ပါနဲ့ဘယ် hero လဲတော့ကျွန်တော်ကြိုမပြောတော့ဆိုတော့နည်းနည်းယင်ခုံသွားတာပေါ့နော်ဟေးဟေးဟေးယင်ခုံနေတဲ့တော့တွေ့နေပြီ okay ဘာဖြစ်ဖြစ်ကျွန်တော်ရဲ့ channel ကပေါ့နော်ညနေ6နာရီတိုင်းမှာဒီတရက်ချာတစ်ခါအမြင်နဲ့ဘယ်လိုပြောမလဲ content ကောင်းကောင်းလေးဒီထူးထူးဆန်းဆန်း content လေးနေတင်ဆက်ပေးနေတဲ့ channel တခုဖြစ်တဲ့အကြောင်းမလို့ brother တို့ကို subscribe လုပ်ရတာတံမဲလို့တော့ကျွန်တော်ပြောခြင်းတယ်ပြီးတော့ကျွန်တော်ရဲ့ channel မှာလည်းguide video တွေ item guide တွေ counter hero guide တွေ counter guide တွေဒါမျိုး guide video တွေအများကြီးရှိနေတဲ့အတွက်ကြောင့်မလို့ channel လေးဒီကိုလည်းလားလည်သွားလို့ရပါတယ်ဗျာဒီနေ့ video ကိုအဆုံးအထိကြည့်ပြတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲနောက်နေ့မှာပြန်ပြီးတွေ့ကြမယ်ကောင်းကြီးတို့ရေကျွန်တော်လို့ social အောင်လုပ်ထားပါဟေးဟေးဟေးတကယ်တော့ဆော်မရှိပါဘူးကောင်းကြီးတို့ဟေးဟေးဟေး